တွေ့တဲ့သူမင်းရရတဲ့ညငိုကြတောင်းလာရင်မင်းနဲ့တွေ့ဆုံငယ်ရောက်မီရဲ့မမေ့သေးဘူးရာဒီများကိုကြော်ဖြတ်ခဲ့အနည်းဆုံးရှိနေလေလာဝေးလို့နေသူဇန်တာမီနေတဲ့လွမ်းညာရဲ့ရှိအတွေ့တော်ရိုက်ခတိုင်းအိစမရနိုင်ငယ်ရုံလုံးငယ်ချေများနဲ့ဟိုမျောလင်းတဲ့အချိန်များနဲ့မင်းနဲ့တူဆိုတွေ့ဝင်ရခြင်းနဲ့အမြဲတမ်းတည်ရနေတော့မင်းလေးလာစီတိုင်းနဲ့မင်းဆောင်မဲ့ချွေချွေနေခဲ့မိတဲ့အချိန်သာဆုံးလေးမောင်ရဲ့နောက်ကွယ်မှာချစ်တော်ရှိနေမယ်မျောလင်းမိရလေဒီနေ့မှာဆုံးစည်းကြမယ်တို့ရောက်တူ